Fungi Dam ကိုလဲရင်ဒီဝေဒနာတွေကိုတတ်တာပျောက်ကင်းသွားစေမှာပါ။ပွေ၊ညင်း၊တဲဝဲ။ရာနာတွေကိုတတ်တာပျောက်ကင်းစေဖို့ Fungi Dam ရန်ကုန်တိုင်းဒေသကြီးစင်းစစ်ချုပ်အစီရင်ခံစားပါပြည်သူလူထုနှစ်နာမှု၅ခုနဲ့ပတ်သက်ပြီးအာဂရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ထံကိုရန်ကုန်စောင့်ကြည့်ရေးအဖွဲ့တည်ထောင်သူရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဟောင်းတဦးဖြစ်တဲ့ဒေါ်ညညိုသိန်းကတိုင်ကြားထားပါတယ်။တိုင်ကြားစာကိုမင်းညားကအီးမေးလ်ကနေတဆင့်ကော်မရှင်ထံကိုတိုင်ကြားခဲ့တာဖြစ်ပြီးတိုင်ကြားရတဲ့အကြောင်းရင်းကိုဒေါ်ညညိုသိန်းကအခုလိုပြောပါတယ်။ဟုတ်လေဒီရန်ကုန်တိုင်းခွတော်မှာဒီဆင်းဆက်ချုပ်ကအစီအခါစာတင်နေခွတော်ကိုယ်စားလှယ်လေးကဆွေးနွေးကြတယ်ပေါ့နော်ဒါပေမဲ့လွတ်တော်နောက်ဆုံးနေ့မှာအစိုးရအနေနဲ့ဖြည့်ရှင်းမှုတစ်စုံတည်းအမရှိဘူးပေါ့နော်အဲ့တော့အစီအခါစာထဲမှာဖြည့်နေချာချာပေါ်နေနေတာကပြည်သူလူထုရဲ့ဟိုမျက်နှာမှုတွေရှိတယ်ပေါ့နော်ပြည်သူလူထုရဲ့နိုင်ငံတော်ရဲ့ဆုံးရှုံးမှုတွေရှိတယ်ဆိုတော့အစီအခါစာထဲမှာထင်ရှားနေတယ်ပေါ့နော်အဲ့တော့အဲ့ဒီနိုင်ငံတော်ရဲ့ဆုံးရှုံးမှု၅ခုကိုအစီအခါစာထဲကရင်အတည့်ရထုတ်ပြီးဒီ၅ခုအတွက်တာဝန်ရှိမှုကိုခေါ်ထုတ်ပေးပါဆိုပြီးတော့ဒါကော်မရှင်ကိုတိုင်ကြားအခြင်းဖြစ်တယ်ပေါ့နော်ဒီ၅ခုကဘာတွေလဲဆိုတော့နံပါတ်၁ကဒဂုံမြို့အစ်မှာပေါ့နော်စီးပွားရေးလုပ်ငန်းရှင်တွေ၂ယောက်ကိုပုတ်တိကလုပ်ငန်းရှင်၂ယောက်ကိုမြေအေက၂ဆွစုပေါင်း1000ကျော်ချပေးခဲ့တယ်ပေါ့နော်အဲ့ဒီအတွက်ကိုနောက်တစ်ခါမြေကွက်21ခွက်ကိုလူတစ်ယောက်ရဲ့နာမည်ထဲချပေးခဲ့တယ်ပေါ့နော်အဲ့ဒီအတွက်ကိုနိုင်ငံတော်ရဲ့နေနာမှုက41.6ဘီလီယံရှိတယ်ပေါ့နော်နောက်တစ်ခါပြည်သူ့ဥယျာဉ်ထဲမှာဈေးပေါက်ဈေးထက်လျှော့ပြီးတော့စာချုပ်တန်းကိုတိုးတဲ့အတွက်ကြောင့်မလို့နော်လဆင်1ဘီလီယံဆုံးရှုံးနေပေါ့နော်နောက်တစ်ခါဘယ်လိုဘိုးတထောင်မြို့နယ်က45လမ်းစီမံလေးမှာဆိုရင်ပြည်သူလူထုရဲ့နေနာမှုက 6.2 ဘီလီယံရှိတယ်ပေါ့နော်တစ်ခါဗဟန်းမြို့နယ်ထဲမှာမြေအက15ဧကအတွက်ကိုပေါ့နော်နှစ်စဉ်1ဘီလီယံဆုံးရှုံးနေလို့ပြောပါတယ်ပေါ့နော်ဒါတွေကဆင်းစစ်ချုပ်ကိုနိုင်တာပေါ့နော်တလောက်နိုင်ငံတော်ကဆုံးရှုံးနေတာကိုရှိပါတယ်လို့ပြောထားတာပေါ့ပါပေါ့နော်အစိုးရအနေနဲ့တာဝန်ရှိပုဂ္ဂိုလ်တွေရဲ့ဖြည့်ရှင်းမှုကိုပေါ့နော်ဟိုအဒီလိုထင်ရှားရှားမတွေ့ခဲ့ရဘူးပေါ့နော်ဒီလိုတိုင်ကြားရတဲ့ရည်ရွယ်ချက်ဟာပြည်သူလူထုရဲ့နှစ်နာဆုံးရှုံးမှုတွေလူထုအမြန်ဆုံးရရှိစေဖို့ဖြစ်ပြီးပုဂ္ဂိုလ်တဦးတယောက်အဖွဲ့အစည်းတစ်ဖွဲ့ကိုနှစ်နာစေလို့တဲ့ရည်ရွယ်ချက်မရှိဘူးလို့လည်းထွန်ညိုသိန်းကဆက်လက်ပြောပါရယ်ဒီကိစ္စကအာဂရီလက်စားမှုတိုက်ဖြတ်ရေးဥပဒေနဲ့ညှိစွန်းတယ်အာဂရီလက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်3ပါဆိုလို့ရှိရင်ဘယ်သူမဆိုပေါ့နော်နိုင်ငံတော်ရဲ့တရက်ခဏငွေတွေကိုစီမံခန့်ခွဲတဲ့နေရာမှာနိုင်ငံတော်ကိုထိခိုက်ဆုံးရှုံးမှုဖြစ်တယ်ဆိုလို့ရှိရင်အခရီးလိုက်စားမှုဖြစ်တယ်ဆိုပြီးအတိအကျပြောထားတာပေါ့နော်။ဒါကြောင့်မလို့ဒါဟာအခရီးလိုက်စားမှုဖြစ်တယ်နိုင်ငံတော်အတွက်ဆုံးရှုံးမှုဖြစ်တယ်ဆိုတာထင်ရှားတယ်။ကြော်စောတရင်လည်းဖြစ်တယ်စီးစစ်ချုပ်အစီအစဉ်စားဆိုတဲ့ခိုင်လုံတဲ့အထောက်အထားကြီးလည်းရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်။ဒီကိစ္စကိုအတိကပြည်သူလူထုကိုစားပြည်သူလူထုရဲ့နေနာမှုတော့ကိုဒါကော်မရှင်ထံကြားခြင်းဖြစ်ပါတယ်။ဒီတိုင်ကြားရခြင်းရည်ရွယ်ချက်ကပြည်သူလူထုရဲ့နေနာဆုံးရှုံးမှုတွေလူထုအများဆုံးပြန်လည်ရရှိဖို့တိုင်ကြားခြင်းဖြစ်တယ်။ပုဂ္ဂိုလ်တစ်ဦးတစ်ယောက်ကိုနေနာစေလို့လည်းရည်ရွယ်ချက်မရှိဘူး။ဖွဲ့စည်းတစ်ခုကိုနေနာစေလို့လည်းရည်ရွယ်ချက်မရှိဘူး။ဒီဖြစ်စဉ်၅ခုမှာလူထုဆုံးရှုံးနေတာကိုပြန်လည်ရရှိသွားမယ်ဆိုလို့ရှိရင်ကော်မရှင်နဲ့ဆုံးရှုံးဖို့ကတော့လက်တွေလိုရတယ်လို့ဆိုတာ။တိုင်ကြားစာမှာရန်ကုန်တိုင်းစင်းစစ်ချုပ်ရဲ့အစီရင်ခံစာပါနိုင်ငံတော်ရဲ့နှစ်နာမှုတွေကိုအဂတိလိုက်စားမှုတပ်ဖြည့်ရေးကော်မရှင်ကစုံစမ်းစစ်ဆေးနိုင်မှုတင်ပြပါရစေ။ဒီတရင်ဟာမြမနိုင်ငံရေးလီလာသူတွေနဲ့မီဒီယာတွေအကြားလူထုစိတ်ဝင်စားမှုအမြင့်ဆုံးသတင်းဖြစ်နေကြောင်း2019-2019ဘဏ္ဍာနှစ်အတွက်ရန်ကုန်တိုင်းဒေသကြီးစင်းစစ်ချုပ်ရဲ့အစီရင်ခံစာကိုအခြေပြုပြီးနိုင်ငံတော်ရဲ့ဆုံးရှုံးနှစ်နာမှုများကိုထုတ်ဖော်တင်ပြတိုင်တန်းပါရစေ။ဒီလိုနှစ်နာမှုဖြစ်ရစီခြင်းတွေဟာလုံပိုင်ခွင့်ရှိသူတွေရဲ့အဂတိမကေးနဲ့ဥပဒေထိုးဖောက်မှုများကြောင့်ဖြစ်ကြောင်းဥစွာပါရှိပါရယ်။ဆက်လက်ပြီးအာဂရီလိုက်စားမှုရဲ့အတိတ်ပဲဖွင့်ဆိုချက်ထဲမှာဆိုရင်ဘသူမဆိုပြည်သူဗန္နာငွေကိုစီမံကင်တွယ်ဆောင်ရွက်ရမှာဒီဇယ်ဥပဒေလုံထုံးလုံနေစည်းမျဉ်းတွေကိုဖောက်ဖျက်လို့နိုင်ငံတော်ရဲ့ငွေကြေးနဲ့ပိုင်ဆိုင်မှုကိုထိခိုက်နစ်နာစေရင်အာဂရီလိုက်စားမှုဖြစ်ကြောင်းပါရှိရလို့ဖော်ပြထားပါရယ်။အစီအခံစာပါကြီးမားတဲ့နှစ်နာမှုတစ်ခုကတော့2015-2016ဘဏ္ဍာနှစ်အတွင်းလူပုဂ္ဂိုလ်တဦးတည်းကိုပေ40ပေ60ရှိတဲ့မြေကွက်22ကွက်စာအကျယ်ဝန်းကိုတတ်တာတဲ့နှုံးထရီနဲ့ရောင်းချထားတာအပါအဝင်နမေကျော်ပုဂ္ဂလိကလုပ်ငန်းရှင်တချို့ကိုစီမံကိန်းအကြောင်းပြပြီးမြေအေကထောင်ချီပေးရခဲ့တဲ့ကိစ္စဖြစ်ကြောင်းအဲ့ဒီမြေတွေအတွက်မြေကရန်ဝန်ဆောင်ကတွေတတ်မှတ်ရမှာကရန်သစ်ဝန်ဆောင်ကနှုံးနဲ့မကောက်ခံတဲ့အတွက်နိုင်ငံတော်ဝင်ငွေအနည်းဆုံးငွေကျပ်41.9ဘီလီယံကျော်နှစ်နာခဲ့တာကိုအစီရင်ခံစာမှာဖော်ပြထားတယ်လို့တိုင်ကြားစာမှာပါရှိပါရယ်။ဆက်လက်ပြီးပြည်သူ့ဥယျာဉ်အတွင်းမှာပုဂ္ဂလိကကုမ္ပဏီတစ်ခုကိုကာလပေါက်ဈေးထက်အများကြီးဈေးလျှော့ပြီးငှားရမ်းထားတာကိုသိရကြောင်းအဲ့ဒီဖြစ်ရမှာဆိုရင်လေပြည်သူလူထုရရန်ငွေတွေဟာလာစဉ်ငွေကျပ်1ဘီလီယံနှစ်နာနေတာဖြစ်တယ်လို့တိုင်ကြားစာမှာဖော်ပြထားပါရယ်။အဲ့လိုပဲရန်ကုန်တိုင်းဘိုးထထောင်မြို့နယ်မှာရှိတဲ့45လမ်းကစီမံကိန်းတစ်ခုကြောင့်
နင်းနာငွေကျပ် 9.2 ဘီလီယံရှိကြောင်းဒါ့အပြင်ဗဟန်းမြို့နယ်မှာငှားရထားတဲ့မြေ15ဧကာအတွက်နှစ်စဉ်ငွေကျပ် 3.8 ဘီလီယံဆုံးရှုံးနေပြီးကန်တော်ကြီးကန်တော်မီနဲ့မြိုင်ဟင်းဝုံဥယျာဉ်တွေမှာဆိုရင်နိုင်ငံတော်ရဲ့ဆုံးရှုံးမှုဟာနှစ်စဉ်ငွေကျပ် 2 ဘီလီယံရှိနေကြောင်းဒီဆုံးရှုံးမှုပမာဏဟာရွှေပြောင်းနေထိုင်မှုအများဆုံးဖြစ်ပြီးအိမ်ငှားကမြန်မာလွန်းနဲ့ရန်ကုန်မြို့ကတာမန်ပြည်သူတွေအတွက်ငွေကျပ်300တန်းတန်မိုးနဲ့တိုင်ခမ်းပေါင်း 2,500 ခန်းကိုကျန်ရှိသက်တမ်း3နှစ်အတွင်းဆောက်လုပ်ချထားပေးနိုင်တဲ့ပမာဏဖြစ်ကြောင်းတိုင်ကြားစာမှာပါရှိပါရယ်ဆက်လက်ပြီးနိုင်ငံရေးစောင့်ကြည့်သူတွေအကြားစိုးရိမ်နေတာတခုကတော့အာဂရီလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကရန်ကုန်တိုင်းဒေသကြီးစင်းစစ်ချုပ်ရဲ့အစီရင်ခံစာပါကိစ္စတွေကိုကြော်စောသတင်းအဖြစ်မှတ်ယူပါမလားဆိုတာဖြစ်ကြောင်းဥပဒေအရတော့ကြော်စောသတင်းဆိုတာဟာအများပြည်သူအတွင်းပြန့်နှံ့နေတဲ့သတင်းတရရမှာတယောက်ယောက်ဟာအာဂရီလိုက်စားမှုနဲ့ပတ်သက်ပြီးခိုင်လုံတဲ့အထောက်အထားရှိနိုင်တယ်လို့ကော်မရှင်ကယုံကြည်ဖို့ပေါ်ပေါက်တဲ့သတင်းဖြစ်ကြောင်းလည်းတိုင်ကြားစာမှာပါရှိပါရယ်